အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုလေးမှာကျတော့ကျမတို့တွေ multiple choice မေးခွန်းလေးတွေဘယ်လိုဖန်တီးရတယ်လဲဆိုတာကိုပြောခဲ့တာပေါ့နော်ဒီနေ့ဗီဒီယိုလေးမှာကျတော့အဲ့ဒါလို့ multiple choice လောက်ထားတာကိုအဖြေတိုက်တဲ့ပုံစံနဲ့ပေါ့နော်သွားမှာဖြစ်ပါတယ်အဲ့တော့ဘာကိုသုံးမလဲဆိုတဲ့အခါကျတော့ကျမတို့က index ဆိုတဲ့ function ကိုသုံးတော့မှာဖြစ်ပါတယ်ရှင်ဟုတ်ပြီဒါကျမဖန်တီးထားတာပေါ့နော်ဖန်တီးထားတာကဒါမှားလို့ပြနေရဟုတ်ပြီအဲ့ဆိုရင်ကျမတို့တွေဒီလိုမျိုးနံပါတ်3အဖြေမှာရွေးလိုက်ရင်မှန်ဆိုတော့ပြောင်းသွားတယ်ဒီလိုပုံစံဖြစ်အောင်ဖန်တီးမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးဖန်တီးဖို့ဆိုလို့ရှိရင်ကျမတို့ကဒီတနေရာမှာပေါ့နော်ဒီလိုမျိုး1 2 3 4ကိုကအဖြေမှန်က multiple choice က4ခုပေါ့5ခုဆိုရင်လည်း5ခုပေါ့နော်အဲ့လိုလုပ်ထားမှာဖြစ်ပါတယ်အဲ့တော့1ကိုရွေးရင်သူကမှားတယ်2ကိုရွေးရင်မှားတယ်3ကိုရွေးမှမှန်တယ်အဲ့လိုပုံစံမျိုးလေးဖန်တီးထားတာဖြစ်ပါတယ်အဲ့တော့ဒီအကွက်လေးကမဖြစ်မနေလိုအပ်တာဖြစ်ပါတယ်အဲ့တော့မှားဆိုတဲ့အကွက်ပေါ့နော်အဖြေတိုက်လို့ရမယ်အကွက်ကိုတွေကရိုက်ထားလိုက်မယ်ထိုနည်းတူစွာပဲနံပါတ်2အတွက်လည်းရိုက်ထားမယ်ပေါ့နော်မေးခွန်းတစ်ပုဒ်ကိုတစ်ခုပေါ့နော်အဲ့လိုမျိုးရိုက်ထားပြရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျမတို့ကအဖြေတိုက်မယ်ပေါ့နော်နေရာမှာကျမတို့ကindex သွားပါပေါ့နော်အဲ့တော့ index function သုံးမယ် index လို့ရိုက်လိုက်ပါမယ်ပြီးရင်တော့ခွင်းစလိုက်မယ်သူက array ဆိုတာကကြတော့ဒီလိုမျိုးကျမတို့ဖန်တီးထားတဲ့တရားပေါ့နော်အဲ့တော့ array နေရာမှာ array နေရာမှာကျမတို့တွေကဒီလိုမျိုးလေးအကွက်ပေါ့နော်နော်ဒီလိုမျိုးလေးထည့်လိုက်မယ်နော် L5 ကနေပြီးတော့ O5D ပေါ့နော်ပြီးရင်တော့ comma ပြီးလို့ရှိရင်ကျမတို့ကသူကတောင်းတာက row number သို့မဟုတ် column number ပေါ့နော်အဲ့တော့ထထထူးစဉ်းစားကြမလို့ကျမတို့အဖြေမှန်ပေါ့နော်ဒီသူရွေးထားတဲ့အဖြေမှန်3လားပါလားအဲ့ဒါကိုသိချင်တယ်ဆိုလို့ရှိရင်နော်အဲ့ကွက်လေးကိုသွားပြီးနှိပ်လိုက်အောင်ပဲဟုတ်ပလားအဲ့တော့ပြီးလို့ရှိရင်နော်ခွင်ပိတ်ပြီးလို့ရှိရင် enter ခောက်လိုက်ပါမှန်ရင်သူကအမှန်ပြမယ်ပေါ့အဲ့ဆိုကျမနံပါတ်1ကိုရွေးကြည့်မယ်နော်အမှားပြသွားတယ်ဟုတ်ပလားဒီလိုပုံစံလေးတိုက်ကြည့်လို့ရတယ်ဆိုတဲ့အကြောင်းပြောချင်တာဖြစ်ပါတယ်ဟုတ်ပြီနံပါတ်2အတွက်လည်းကျွန်တော်တို့ဆက်ပြီးတော့လုပ်ကြည့်ပါမယ်နော် index okay array ထည့်လိုက်မယ်နော်ပြီးလို့ရှိရင်တော့ comma ပြီးလို့ရှိရင်ဒီအကွက်လေးကိုလာပြီးတော့ထည့်လိုက်မယ်ပြီးရင်တော့ခွင်းပိတ်ပြီးတော့ enter ခောက်လိုက်ရင်ဖြေကိုဒါမှားလားတန်းပြီးတော့တိုက်လို့ရတဲ့အကြောင်းပေါ့နော်အဲ့တော့နံပါတ်3ကမှအဖြေမှန်ဖြစ်တဲ့အကြောင်းလို့မှန်ဖြစ်သွားမယ်ဒီနံပါတ်1အတွက်လည်းကျမတို့နံပါတ်3ကိုရေးပေးလိုက်မယ်ပေါ့နော်အဖြေမှန်ဖြစ်သွားမယ်အဲ့တော့အဖြေတိုက်တဲ့ပုံစံလေးပေါ့နော်ဒါကတော့ index ကိုသုံးတာဖြစ်ပါတယ်အဲ့တော့ခက်လည်းမခက်ဘူးပေါ့နော်တိထားတယ်ဆိုလို့ရှိရင်တော့ကိုယ့်တက်တော့ဘ ഹു တုတတစ်ခုတိုးတဲ့သဘောမျိုးပေါ့နော်လိုတဲ့နေရာမှာလိုသလိုအသုံးချလို့ရအောင်လို့ဒါနမူနာအနေနဲ့ပဲပြခဲ့တာဖြစ်ပါတယ်ရှင်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာနေမယ်အဆုံးသတ်လိုက်ပါတယ်ရှင်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုကြမှာပဲပြန်လည်ပြီးတော့တွေ့ဆုံပါမယ်ရှင်bye bye